ပုံမြင်ရပရိသတ်များအားလုံးပဲမင်္ဂလာပါပုံမြင်ရ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ပုံမြင်ရ Channel လေးကိုပင်တိုင်းတင်ဆက်သူထောက်အောင်လေးမဲ့ဖြစ်ပါတယ်ဒီနေ့တင်ဆက်ဖို့အတွက်ရွေးချယ်ထားတဲ့ပုံမြင်လေးကတော့ငလမလေးရဲ့စွန်စားကန်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ Channel လေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ Like and Share လေးလုပ်ပြီးအားပေးသွားပါအောင်ခင်ဗျာပုံမြင်ကောင်းလေးတွေတင်တိုင်းလက်မလို့စေဖို့အတွက်လည်း Subscribe ဘီနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးပါအောင်ဗျာโอเคပါဒါဆိုရင်ပုံမြင်လေးကိုစလိုက်ကြမယ်။ဟိုးရှေ့ရှေ့တုန်းကရွာတွေမှာလင်မယားနှစ်ယောက်ရှိကြပါတယ်။နှစ်ကာလတွေကြာလာပြီမယ်။သူတို့လင်မယားမှာတားရဲ့သမီးရဲ့ဆိုပြီးကလေးတစ်ယောက်မှမမွေးဖွားပါဘူးတဲ့။သူများလင်မယားတွေတားတွဲလဲသမီးတွဲလဲတွေဖြစ်နေပြီမယ်။သူတို့မှာကလေးတစ်ယောက်မှမရှိတော့ဇနီးဖြစ်တဲ့သူကစိတ်မကောင်းဖြစ်နေရှာပါတယ်။ဒါနဲ့ပဲလင်မယားနှစ်ယောက်ဟာရွာဦးကဖျားစီတီလေးကိုတွားဖူးရင်းနဲ့ဖျားဝင်းထဲမှာရှိတဲ့ညောင်မီကြီးရဲ့အောက်ကိုရောက်သွားကြပါတယ်။ညောင်မီကြီးရဲ့အောက်ကိုရောက်တော့ရွာလေးကမိမတယောက်ပြောတာကိုသူ့ရဲ့မိမဖြစ်သူကသွားပြီးသတိရမိပါတယ်။မမေကရှင်ကလေးတိတ်လို့ခြင်းနေရင်ရွာထိတ်ဖျားဝင်းထဲကညောင်မီကြီးစီမှာသွားပြီးတော့တားစုပန်ပါလား။ကျမတို့အိမ်သားကစိန်အီးတို့လင်မယားလဲကလေးလူခြင်းလို့ဆိုပြီးညောင်မီဆောက်ရုပ်ကဆိုးကြီးကိုသွားပြီးတောင်းတာရတယ်တဲ့။အဲ့ဒီလိုပြောတာကိုသွားပြီးသတိရမိတော့မေခါတို့လင်မယားနှစ်ယောက်ဟာညောင်မင်းဆောင်နမင်းကြီးစီမှာသွားပြီးတော့တားစုပန်ကြတာပေါ့ကွယ်မေခါကလလူချင်းချင်းဖြစ်နေတာဆိုတော့ယောက်ျားဖြစ်တဲ့ကိုပုညာလည်းသူ့ရဲ့ဇနီးနဲ့ရောပြီးတော့သူတို့လင်မယားကိုတားသမီးယတနာပေးဖို့ဆူတောင်းမေတ္တာများပို့တာပြီးအိမ်ကိုပြန်လာခဲ့ကြပါတော့တယ်အိမ်ကိုရောက်တော့လင်မယားနှစ်ယောက်မောမောနဲ့တရေတမောအိတ်လိုက်ကြပါတယ်အိမ်မောကြနေတယ်ကိုပုညာနဲ့မမေခါတို့နှစ်ယောက်စလုံးအဲ့ဒီချိန်မှာအိမ်မက်မက်နေကြပါတယ်။လမ်းမလောက်အရွယ်ရှိတဲ့ယောက်ျားလေးတစ်ယောက်ကသူတို့လင်မယားအိမ်မှာလာပြီးနေကျင်တယ်လို့တောင်းပန်နေပါတယ်။အဖေနဲ့မေတို့အဖေနဲ့မေတို့စီမှာတားလာနေမရစေ။လာနေတဲ့အတွက်လည်းဘာသာဝန်မှမကြီးစေရပါဘူး။တနင်္လာလောက်အဖေတို့မေတို့ကိုဝိုင်းကူလှုပ်ပေးပါပါ။တားကိုလက်ခံတဲ့အတွက်အဖေတို့မေတို့မှာတဖြည်းဖြည်းတိုးတက်ကြီးပွားလာစေရပါမယ်။ကိုပုညရောမမေခါရောနှစ်ယောက်သားအိယာကနေလန်နိုးသွားကြပါတယ်။နှစ်ယောက်သားလည်းတယောက်ကိုတယောက်ကြည့်မိလိုက်ကြပြီးတော့ပြန်တူပြောလိုက်တယ်။ကိုပုညကျမအိမ်မက်မတ်တယ်။မေခငါလည်းအိမ်မက်မတ်တယ်ကွာ။အဲ့ဒီလိုပြောပြီးတော့ပြန်တူပြုံးလိုက်ကြပါတယ်။သူတို့လူချင်းတောင်းတနေတဲ့တားယတနာရတော့မယ်ဆိုပြီးပျော်နေကြတာပေါ့ကွယ်။ကိုပုညဤကျမတော့တားလေးရတော့မယ်။ကျမလေးတားလေးကိုမတွေ့ရခင်ကတည်းကချစ်မိနေတယ်။ဒါပေမဲ့ကျမမွေးတဲ့သားလေးကလက်မအရွယ်လောက်ပဲရှိတယ်။ဘယ်ရွယ်ပဲဖြစ်နေဖြစ်နေကျမကတော့သားလေးကိုလက်ခံပါပဲ။ရှင်ရောကိုပုညဟာဒါများပြောစရာလိုသေးလို့လားကွာ။ကိုကိုပေးတဲ့ကလေးဘယ်ရွယ်လောက်ပဲဖြစ်ဖြစ်ချစ်ကိုချစ်နေရမှာပေါ့။မဟုတ်ဘူးလား။ဒီလိုနဲ့ကိုပုညနဲ့မမေကားတို့မှာမောင်လက်မလေးလို့အမည်ပေးထားတဲ့လက်မအရွယ်လောက်ရှိတဲ့ကလေးလေးကိုမွေးဖွားလာပါရောတယ်။တရွာလုံးအံ့ဩလွန်းလို့ကိုပုညနဲ့မမေကားတို့အိမ်ကိုကလေးလူကြီးပါမကျန်လာကြည့်ကြတာပွဲတမျစီကားနေတာပဲတယ်ကလေးလေးကတော့ယောက်ျားလေးပဲဖြစ်ပါတယ်ကိုပူညာနဲ့မမေခါတို့ကတော့သူတို့ကလေးကိုတုံနေအောင်ချစ်နေရှာပါတယ်ဒီလိုနဲ့မောင်လက်မလေးတနေခွဲအွယ်ရောက်လာခဲ့ပါတယ်မောင်လက်မလေးမွေးပြီးကတည်းကကိုပူညာတို့လင်မယားနှစ်ယောက်မှာအလုတ်ကင်အစဉ်ပြေလာခဲ့တာအခုဆိုရင်မပူမပင်နေနိုင်တဲ့ဘဝကိုပါရောက်ရှိလာခဲ့ကြပါတယ်လင်မယားနှစ်ယောက်မောင်လက်မလေးကိုဂယုတဆိုင်နဲ့ပြုစုကြုံမွေးကြပါတယ်။တဖြည်းဖြည်းနဲ့မောင်လက်မလေးဟာအရွယ်ရောက်လာပြီမယ်။သူဟာလက်မအရွယ်ကနေထပ်ပြီးတော့ကြီးမလာပါဘူးလေ။တနေ့တော့မောင်လက်မလေးကသူ့အဖေနဲ့အမေကိုပြောပါတယ်။အဖေနဲ့အမေတားလဲအချိန်တန်အရွယ်ရောက်လာပြီဖြစ်လို့တားရဲ့ဘဝအတွက်တိုးတက်ရာတိုးတက်ကြောင်းဘဝလမ်းကြောင်းတစ်ခုရှာဖို့အိမ်ကနေတရက်တရွာကိုတွားရပါတော့မယ်။ဒါကြောင့်တားကိုသွားခွင့်ပြုပေးကြပါပထမတော့ကိုပူညာနဲ့မမေခါကပါတားလေးမောင်လက်မလေးကိုအပြင်လောကထဲသွားဖို့ခွင့်မပြုနိုင်ဘူးလေနောက်တော့တားလေးကပြောပန်များလာတော့ခွင့်ပြုလိုက်ကြပါတယ်အေးလေငါတို့တားလေးလည်းအခုဆိုအရွယ်ရောက်လာပြီဖြစ်လို့ပတ်ဝန်းကျင်အတွက်ကိုရှာကျင်ပါပေါ့အဖေတို့နားလဲပါတယ်တားသွားမယ်ဆိုရင်အဖေတို့ခွင့်ပြုပါတယ်အစားစားအရာရာတတိထားဆောင်ရွက်ရမယ်ဆိုတော့ငါသားတည်ထားရမယ်နော်ဟုတ်ကဲ့ပါဖေ။ตาဘာပဲလို့လို့တတိနဲ့လုံပါပါ။အမေဖြစ်တဲ့မေခါကလည်းမောင်လက်မလေးတို့အတွက်တသားလေးကလေးရဲ့လှော်တက်လေးရဲ့အကလေးတစ်ချောင်းရဲ့
ပေးလိုက်ပါတယ်။မောင်လမလေးဟာတက်သားလေးကလေးကိုစီကလှော်တက်ကလေးနဲ့လှော်ပြီးဘဝခီးစခဲ့ပါတယ်။ရွာရဲ့ချောင်းထဲကနေမြစ်ထဲကိုလှော်လာတဲ့မောင်လမလေးဟာတဖြည်းဖြည်းနဲ့မြစ်ပြင်ကျယ်လာတာကိုသတိထားမိလာပါတယ်။မြစ်ကလည်းလှိုင်းလေပြင်းထန်လာတဲ့အခါမှာမောင်လမလေးဟာသူ့ရဲ့လေကလေးကိုသတိထားပြီးတော့လှော်လာခဲ့ပါတယ်။ဒီလိုနဲ့လေကလေးကိုလှော်လာလိုက်တာလေတိုက်တာပြင်းထန်လာတဲ့အခါမှာလှိုင်းတွေကလည်းတဖြည်းဖြည်းနဲ့မြင့်တက်လာပြီးတော့မောင်လမလေးလှော်လာတဲ့လေကလေးဟာဘယ်ရောက်သွားမှန်းမသိတော့ပါဘူးလေ။လူနဲ့လေတခြားစီဖြစ်သွားတာကိုမောင်လမလေးသိလိုက်ပါတော့တယ်။လှိုင်းရိုက်ပြီးမောင်လမလေးဟာလွင့်စင်ပြီးတော့ကမ်းခြေတစ်ခုမှာသွားပြီးတော့တောင့်တင်နေပါတယ်။မောင်လမလေးဟာနေရဲ့အလင်းရောင်ကိုတွေးလိုက်တော့မှပဲတတိယလာခဲ့ပါတယ်။ခေါင်းထဲမှာလည်းမူးနောက်နောက်ဖြစ်နေတဲ့မောင်လမလေးဟာကိုဘက်ဒီဘက်လှိမ့်ပြီးစိတ်အပန်းဖြေလိုက်ပါတယ်။သူဟာအစအစအရာရာကိုတတိယနေမိတယ်။ခြေဆက်လက်ဆက်နေပြီးတော့မှပေါဝင်းကျင်ကိုအตาလေးလှမ်းကြည့်လိုက်ပါတယ်။ကံကောင်းထောက်မှစွာပဲမောင်လမလေးရဲ့လေနဲ့လှော်တက်ကလေးဟာသူနဲ့မနီမဝေးတဲတောင်ပြင်ပေါ်မှာတောင်တင်နေတာကိုတွေ့လဲရပါတယ်။မောင်လမလေးဟာတိတ်ကိုဝမ်းသာသွားပြီးသူ့ရဲ့လေကလေးနဲ့လှော်တက်ကလေးကိုလည်းတွားယူဖို့လဲနေရကနေထလိုက်ပါတယ်။ဒီချိန်မှာပဲမထင်မှတ်ပဲဖြူပွေးနုနယ်တဲ့ခြေတော်လေးတစ်စုံကသူ့နားမှာလာရက်ပြီးတော့သူ့ကိုလှမ်းဆွဲယူလိုက်တာကိုသိလိုက်ရပါတယ်။ဟင်မင်းဘာတူလဲ။ဘာဖြစ်လို့ငါ့ကိုဆွဲယူလိုက်တာလဲ။မောင်လမလေးကခက်စာစွာပြန်မေးလိုက်ပါတယ်။မောင်လမလေးကိုဆွဲယူလိုက်တဲ့သူကတော့ဒီမျိုးကမျိုးသားကြီးရဲ့တမီးတော်လေးနန်းစပယ်ဖြူပဲဖြစ်ပါတယ်။မောင်လမလေးဟာနန်းစပယ်ဖြူရဲ့လက်ဖွားလေးထဲမှာရက်ကန်ရက်ကန်ဖြစ်နေရှာပါတယ်။နေငါ့ကိုမေးနေရလား။ငါကမြူစားကြီးသမီးတော်နန်းစပယ်ဖြူလို့ခေါ်တယ်။နင်းကိုတွေ့တော့ငါရဲ့လှုပ်ဝက်ကိုရံတော်ဖြစ်ထားဖို့စိတ်ကူးမိလို့နင်းကိုဆွဲယူလိုက်တာပဲ။ငါပြောတာသိပြီမဟုတ်လား။နင်ဒီနေ့ကစပြီးတော့ငါရဲ့လှုပ်ဝက်ကိုရံတော်ဖြစ်သွားပြီ။ငါမှအနေရကြရောက်ခဲ့ရင်နင်းအကူညီပေးပြီးတော့ကာကွယ်ရမယ်နော်။ကြားလား။မောင်လမလေးဟာနန်းစပယ်ဖြူရဲ့အမိန်ကိုမလွန်ဆန်နိုင်ပဲနဲ့အဲဒီနေ့ကစပြီးလှုပ်ဝက်ကိုရံတော်အဖြစ်ရောက်သွားပါတော့တယ်။မျိုးသားကြီးရဲ့တမီးတော်နန်းစပယ်ပြူလေးဟာမောင်လမလေးရဲ့လေကလေးနဲ့လှော်တက်ကလေးကိုယူသွားပြီးတော့တိမ့်ထားလိုက်ပါတယ်။ဘယ်နေရာမှာတိမ့်ထားတယ်ဆိုတာကိုလည်းမောင်လမလေးသိအောင်ပြထားလိုက်ပါတယ်။နန်းစပယ်ပြူနဲ့မောင်လမလေးတို့ဟာနေ့စဉ်ပျော်ရွှင်စွာကစားကြပါတယ်။တနေ့တနေ့လည်းပို့ပြီးတော့ခင်မင်လာခဲ့ကြပါတယ်။မောင်လမလေးရဲ့အမေပေးလိုက်တဲ့အကလေးဟာမောင်လမလေးရဲ့အင်ကြီးအိတ်ထဲမှာအမြဲတမ်းကပ်နေပါတယ်။သူ့မှာသူ့ကိုယ်တိုင်နာမကပဲမျိုးသားကြီးရဲ့တမီးတော်နန်းစပယ်ပြူလေးကိုပါကာကွယ်စောက်ရှောက်နေရတဲ့သူဖြစ်တော့ဒီရက်ကလေးကသူ့အတွက်မရှိမဖြစ်လိုအပ်နေတဲ့အရာလဲဖြစ်တာပေါ့။ဒီနေ့မောင်လမလေးနဲ့နန်းစပယ်ပြူလေးတို့ဟာပန်းဥယျာဉ်တွင်လှည့်လည်ကစားနေတဲ့အချိန်မှာပဲပြုံးဆိုနေ့အချိန်ကနေညအမောင်ကြီးဖြစ်သွားပါရောနဲ့ဟဲ့ဟဲ့မောင်လမလေးဘာဖြစ်တာလဲမသိဘူးနော်။ချက်ချင်းအမောင်ကျသွားပါလား။တခင်မကိုရောမြင်ရရဲ့လား။မမြင်ရပါဘူးတခင်မလေး။ဘာဖြစ်လို့မှောင်ကြီးကြသွားတာလဲမသိဘူးကျွန်တော်မျိုးအချင်းတွေကိုကြည့်ပြရစေရောချက်ချင်းဆိုသလိုပဲမျိုးသားကြီးသမီးတော်လေးနာကိုအင်မတန်မှအယုတ်ဆိုလာတဲ့မော်ဆရာကြီးတယောက်ဟာလူတရတင်းမုံကြီးကိုကင်ပြီးရောက်လာခဲ့ပါတော့တယ်မော်ဆရာကြီးရဲ့မျက်လုံးထဲမှာလည်းနန်းစပယ်ပြူလေးကိုသာမြင်နေရပါတယ်မောင်လမလေးကိုတော့မတွေ့ရပါဘူးလေမောင်လမလေးဟာမျိုးသားကြီးသမီးတော်လေးနာကိုပြေးကပ်သွားလိုက်ပါတယ်နောက်ပြီးတော့သူ့အိမ်ထဲမှာထည့်ထားတဲ့အကလေးကိုလည်းဆွဲထုတ်လိုက်ပါတယ်။မော်ဆရာကြီးဟာမှောင်မဲနေတဲ့အချိန်တွေမှာအမဲရောင်ဝတ်စားတွေကိုဝတ်ထားတာကြောင့်သူ့ရဲ့မျက်နှာနဲ့လက်ရည်ခြေထောက်ရည်ကိုသာမြင်နေရပါတယ်။ဟာဟာဟာမျိုးသားကြီးရဲ့သမီးတော်နန်းစပယ်ပြူမဟုတ်လား။နှစ်ရှည်လများငါရှောက်ဝင်နေခဲ့တာအခုမှပဲတွေ့ရတော့တယ်။နင်းရဲ့လှပတွေကကြော်ကြတော့ငါတိတ်တွေ့ကျင်နေခဲ့တာ။အခုလို့တွေ့လဲရတော့သူများတွေပြောတာထက်တောင်ပိုပြီးချောနေပါသေးတယ်။ဟာဟာဟာလာခဲ့စမ်းနေဦးငါခေါ်သွားရမယ်မော်ဆရာကြီးကအဲ့ဒီလိုပြောပြီးတော့နန်းစပယ်ပြူလေးရဲ့လက်ကိုလှမ်းဆွဲမယ်လို့ဟန်ပြင်လိုက်တုံးပါပဲမောင်လမလေးဟာဖွက်ထားတဲ့အကလေးကိုထုတ်ပြီးမော်ဆရာကြီးရဲ့ခြေထောက်နဲ့ခြေသလုံးတွေကိုအကလေးနဲ့နေရာအနှံ့ထိုးဆွလိုက်ပါတော့တယ်အမလေးလေးနားလိုက်တာနားလိုက်တာဘာဖြစ်တာလဲမသိဘူးမော်ဆရာကြီးဟာပြောပြောဆိုဆိုနဲ့ခြေထောက်တွေကိုအကလေးနဲ့ထိုးလို့နားတဲ့နေရာတွေကိုသူ့ရဲ့လက်ကြီးနဲ့အရန်တတ်ချလိုက်တယ်ဆိုရင်ပဲမောင်လမလေးဟာမော်ဆရာကြီးရဲ့ခြေထောက်နားကိုကျသွားပါတော့တယ်။ဒါပေမဲ့သူကဇွဲမလျှော့ဘဲနဲ့မော်ဆရာကြီးရဲ့ညာဘက်လက်ပေါ်ကိုအမြန်ဆုံးတက်လာပြီးတော့
လမ်းမောင်းရင်ကိုအကလေးနဲ့အပြန်ပြန်လှန်လှန်ထိုးလိုက်ပါတော့တယ်။ဟဲ့ဟဲ့ဘာဖြစ်တာလဲမသိဘူး။နားလိုက်တာနားလိုက်တာကွာ။မော်ဆရာကြီးဟာမောင်လမလေးအနဲ့ထိုးလိုက်လို့နားနေတဲ့ညာဘက်လက်ကြီးကိုသူ့ရဲ့ဘယ်လက်နဲ့တတ်ချလိုက်ပြန်ပါတယ်။ဒီတခါမှာမောင်လမလေးကမော်ဆရာကြီးဘာလုပ်မယ်ဆိုတာကိုသိထားတော့ညာဘက်လက်ကနေဘယ်ဘက်လက်ကိုပြောင်းပြီးတော့သူ့ရဲ့အကလေးနဲ့ထိုးလိုက်ပြန်ပါတယ်။နောက်ပြီးတော့မော်ဆရာကြီးရဲ့တကိုယ်လုံးကိုသူ့ရဲ့အကလေးနဲ့ဒလဇက်လိုက်ထိုးပြန်ပါတယ်ဘလို့ဖြစ်တာလဲမသိဘူးကိုနားကနာလို့ကိုဘက်ကိုပြောင်းပြီးကုတ်လိုက်ခါစားရှိသေးတယ်ဒီဘက်ကတစ်စစ်စစ်နဲ့နာလိုက်တာအမလေးလေးပြောရင်းဆိုရင်နဲ့ကြောနောက်ကလည်းနာလိုက်တာကွာမော်ဆရာကြီးဟာပြောရင်းဆိုရင်နဲ့လက်ထဲမှာကင်ထားတဲ့လူတရမော်တင်းဘုတ်ကြီးကိုလက်ကနေလွှတ်ချပြီးထွက်ပြေးသွားပါတော့တယ်မော်ဆရာကြီးလည်းထွက်ပြေးရောမောင်ရကနေအလင်းရောင်ပြန်ရောက်လာခဲ့ပါတယ်မြူစားကြီးတမိတော်လေးနန်းစပယ်ပြူလေးဟာမော်တင်းမုတ်ကြီးကိုကောက်ကင်လိုက်ပြန်ပါတယ်။မောင်ရကနေလင်းလာတော့မောင်လမလေးဟာအကလေးကိုကင်ရသားနန်းစပယ်ပြူလေးနာကိုရောက်ရှိလာခဲ့တယ်။တခင်မလေးဘာဖြစ်သွားသေးလဲဟင်ကျွန်တော်မျိုးကတော့တခင်မလေးမော်ဆရာကြီးလက်ထဲကိုပါသွားမှာဆိုလို့ဒီအကလေးနဲ့မော်ဆရာကြီးရဲ့တကိုယ်လုံးကိုအနဲ့လိုက်ထိုးလိုက်တာမော်ဆရာကြီးလည်းမခံနိုင်တော့ဘဲနဲ့ထွက်ပြေးသွားတော့တယ်။ကျေးဇူးတင်ပါတယ်မောင်လမလေးရဲ့မင်းသာမကယ်ရင်တခင်မလေးဟာအခုလောက်ဆိုရင်မော်ဆရာကြီးရဲ့လက်ထဲကိုရောက်သွားလောက်ပါပြီ။ဒီမှာကြည်စမ်းမောင်လက်မလေး။ဒါကိုပါခေါ်လဲသိလား။နန်းစပယ်ပြူလေးကလူတရမော်တင်းမုတ်ကြီးကိုလက်ထဲကင်ထားရကနေမြောက်ပြလိုက်ပါတယ်။ဒါလူတရမော်တင်းမုတ်ကြီးပါသခင်ပါလေ။အေးဒါဆိုရင်မောင်လက်မလေးရာဒီချိန်ကစပြီးတော့အခုလိုလက်မလောက်အရွယ်ရှိတဲ့ဘဝကလွတ်ပြီးသခင်ပါလေးတို့အရွယ်စားကိုရောက်စေ။နန်းစပယ်ပြူလေးကမော်တင်းမုတ်ကြီးကိုကင်ရက်ကနေမောင်လက်မလေးရဲ့ကိုလုံးလေးကိုမော်တင်းမုတ်ကြီးနဲ့အตาရာတိုးထိလိုက်တာနဲ့တပြိုင်နဲ့လမလောက်အရွယ်ရှိတဲ့မောင်လမလေးဟာဗျုံးဆိုလှပချောမောတဲ့မင်းသားလေးတယောက်ဖြစ်သွားပါတော့တယ်။မောင်လမလေးဟာသူ့ကိုယ်သူကြည့်ရင်အယံကိုအံ့ဩဝမ်းသာသွားပါတော့တယ်။တခင်မလေးရဲ့ကျေးဇူးကြောင့်လမလောက်ရှိတဲ့ဘဝကနေကျွန်တော်မျိုးလွတ်မြောက်သွားပါပြီ။တခင်မလေးကိုကျေးဇူးတင်လို့မဆုံးတော့ပါဘူး။ဒါကြောင့်တခင်မလေးကိုကျွန်တော်မျိုးရဲ့အသက်နဲ့လဲပြီးတသက်လုံးကာကွယ်ဆောက်ရှောက်သွားပေးရစေ။ဒီလိုနဲ့မောင်လမလေးဟာမြို့သားကြီးသမီးလေးနန်းစပယ်ပြူလေးကိုကာကွယ်ဆောက်ရှောက်ပေးရင်းနဲ့အသက်ထက်ဆုံးပျော်ရှင်စွာနေထိုင်သွားခဲ့ကြပါတော့တယ်ကွယ်။ကဲကလေးတို့ရေဒီပုံမြင်လေးကိုနားထောင်ပြီးတော့သင်ခန်းစာယူကြကြမယ်နော်။မောင်လမလေးဟာလမလောက်ရှိတဲ့သူ့ဘဝကိုဘာမှဝမ်းနဲ့အားငယ်မှုမရှိဘဲနဲ့သူ့မှာရှိတဲ့ကိုယ်ပိုင်အင်အားလေးနဲ့မြို့သားကြီးရဲ့သမီးလေးနန်းစပယ်ပြူကိုအကာအကွယ်ပေးခဲ့ကြတာကိုနားထောင်လိုက်ကြရတယ်နော်။ဒါကြောင့်ကလေးတို့ကလည်းဘဝမှာဘာတွေပဲဖြစ်ဖြစ်စိတ်တက်မကြပဲနဲ့ကိုရောက်ရှိတဲ့နေရာကနေကြိုးစားကြပါလို့တိုက်တွန်းလိုက်ချင်ပါတယ်ကြိုးစားမှုဟာတနေ့မှာကို့အတွက်ကောင်းတဲ့ရလဒ်တွေပေးလာမှာတော့အမှန်ပါပဲကွယ်ပုံမြင်လေးကိုအဆုံးထိနားထောင်ပေးရတဲ့ကျေးဇူးအထူးပဲတင်ရှိပါတယ်အားလုံးပဲဘယ်ကိစ္စပဲဖြစ်ဖြစ်ဇွဲမလျှော့ပဲနဲ့ကြိုးစားနိုင်ကြတဲ့သူများဖြစ်ကြပါစေ